မင်္ဂလာပါ tailwind css ကိုအသုံးပြုပြီးတော့ remote desktop software website ရဲ့ UI ကိုရေးကြည့်ရအောင်ပါကျောင်းသားတို့အခုလက်ရှိမြင်နေရတာက Figma နဲ့ရေးဆွဲထားတဲ့ UI လေးပဲဖြစ်ပါတယ်ဒါကို tailwind css ကိုအသုံးပြုပြီးတော့ code တွေနဲ့ရေးဆွဲသွားမှာဖြစ်ပါတယ် tailwind css ကိုအသုံးပြုမှာဖြစ်တဲ့အတွက်ပထမဦးဆုံးအနေနဲ့ tailwind css ကို installation လုပ်ပေးဖို့လိုအပ်ပါတယ်ဒီနေရာမှာတစ်ဆက်တည်းအနေနဲ့ project တွေကို create လုပ်တဲ့အခါမှာဆိုလို့ရှိရင် folder ဆွဲချတွေကိုဘယ်လိုမျိုးတည်ဆောက်ရတယ်လဲဆိုတာကိုပါတစ်ဆက်တည်းအနေနဲ့ပြောပေးသွားမှာဖြစ်ပါတယ်ပထမဦးဆုံးအနေနဲ့ project ရေးဖို့အတွက် folder လေးတစ် folder ကို create လုပ်ပေးလိုက်ပါမယ်ဒီနေရာမှာတခုသတိထားမှာကကျွန်တော် folder create လုပ်တဲ့အခါမှာဆိုလို့ရှိရင်ကျွန်တော် computer ရဲ့ဘယ်နေရာမှာ create လုပ်တာလဲဆိုတာကိုတစ်ဆက်တည်းအနေနဲ့မှတ်ပေးထားမှာဖြစ်ပါတယ်ဒါမှသာလျက်နောက်တစ်ခေါက်အနေနဲ့ကျွန်တော် project ကိုပြန်ပြီးတော့ရှာတဲ့အခါမှာအလွယ်တကူနဲ့ရှာတွေ့မှာဖြစ်ပါတယ်ဆိုတော့ကျွန်တော်က tailwind video course project ဆိုတဲ့အောက်မှာ folder လေးတစ် folder ကို create လုပ်ပေးလိုက်ပါမယ် folder ကို create လုပ်ပြီးပြီးသွားတာနဲ့အဲ့ဒီ folder ကိုဘယ်နာမည်လေးပေးမှာလဲဆိုတာကိုနောက်တစ်စစ်အနေနဲ့စဉ်းစားပေးရမှာဖြစ်ပါတယ်ကျွန်တော်တို့ကဒီနေရာမှာ WESSS ဆိုပြီးတော့ပေးလိုက်တယ်ဆိုပါစို့နောက်တစ်ခေါက်အနေနဲ့ကျွန်တော်ဒီ project လေးကိုပြန်ပြီးတော့ရှာတဲ့အခါမှာနာမည်ဒီပေါက်တဲ့ကြရတွေပေးထားတာဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ဒီဘယ်နာမည်လေးကဘယ် project မှမသိဘဲနဲ့ကျွန်တော်အဆင်မပြေတော့တာမျိုးတွေရှာလို့မတွေ့တာမျိုးလေးဖြစ်တတ်ပါတယ်ဒါကြောင့် project folder ကိုတည်တည်ချာချာလေးပေးပါဆိုတော့ project folder ကိုပေးတဲ့အခါမှာကျွန်တော်အခုလက်ရှိရေးမှာဒီ remote desktop software website UI လေးဖြစ်ပါတယ်ဒါကြောင့်ဒီနေရာမှာ remote desktop software website UI ဆိုပြီးတော့ရေးပေးလိုက်တယ်ဆိုလို့ရှိရင်လည်းရတယ်နောက်တစ်ခုအနေနဲ့ကကျွန်တော် project ရဲ့နာမည်လေးကိုရေးပေးမယ်ဆိုလို့ရှိရင်လည်းပဲရပါတယ်ကျွန်တော် project ရဲ့နာမည်လေးက VANINA8 vanilla ဆိုပြီးတော့ဖြစ်ပါတယ်ကိုအဆင်ပြေတဲ့ဟာလေးပဲပေးလိုက်ပါကျွန်တော်ကကြတော့ remote desktop software website UI ဆိုပြီးတော့ပဲရေးပေးလိုက်ပါမယ်ဆိုလို့ရှိရင်ဒီနေရာမှာ right click rename ပြန်ပြီးတော့ပြောင်းပါမယ် REMOTE remote dev ဒီနေရာမှာကျွန်တော်တို့ space မသုံးပါဘူးspace မသုံးဘဲနဲ့ကျွန်တော်တို့ကဒီနေရာမှာ hyphen လေးကိုအသုံးပြုလိုက်တာပါဒီနေရာပြပြောမယ်ဆိုလို့ရှိရင်တော့အနုတ်လေးခဏလေးပါဒါကိုအသုံးပြုလိုက်တာပါဘာလို့လဲဆိုလို့ရှိရင်တော့ကျွန်တော် project run တဲ့အခါမှာ URL ကဒီနေရာက space ကိုသူဒီ encode လုပ်သွားတာဖြစ်တဲ့အတွက် %20 ဆိုပြီးတော့ဖြစ်သွားပါမယ်ဆိုတော့DS ကျွန်တော်က dev လေးကိုအသုံးပြုလိုက်တာပါ remote desk dop desktop dev so remote desktop software software dev UI ဆိုပြီးတော့ရေးပေးလိုက်ပါနဲ့ enter ဆိုပြီးတော့ခောက်ချပေးလိုက်ဒါကိုကျွန်တော်ကုတ်ရေးမဲ့ virtual studio ကုတ်လေးနဲ့လမ်းပြီးတော့ဖွင့်ပေးလိုက်ပါမယ်ဆိုတော့ဒါလေးကိုဒီထဲကိုလမ်းပြီးတော့ဆွဲထည့်ပေးလိုက်ပါတယ်ဒါကိုကျွန်တော် Missy မိုက်လမ်းပြီးတော့လုပ်ပါမယ်ဟုတ်ပြီနော်Okay so ဒါလေးလုပ်ပြီးသွားတဲ့အခါမှာ tailwind css ကိုကျွန်တော် installation လုပ်ပေးဖို့လိုအပ်ပါတယ်ဒီလိုမျိုး installation လုပ်ဖို့အတွက်ကျွန်တော်အနေနဲ့ဒီဘက်မှာ tailwind css သူရဲ့ official website ကိုလာလိုက်ပါပြီးသွားတဲ့အခါမှာ installation ကိုသွားမှာဖြစ်ပါတယ် installation လုပ်တဲ့အခါမှာဆိုလို့ရှိရင်ကျွန်တော်အသုံးပြုမှာဒီ tailwind CLI ကိုသုံးပြီးမှာဖြစ်ပါတယ်ဒါကြောင့်ဒီနေရာမှာကျွန်တော်သုံးပြီးမှာက npm ကိုသုံးမှာဖြစ်ပါတယ်ဆိုတော့ npm ကိုသုံးမှာဖြစ်တဲ့အတွက်ကျွန်တော်ဘာလုပ်ပေးဖို့လိုအပ်တာလဲဆိုလို့ရှိရင်တော့ခဏလေးကျွန်တော်ဒါလေးကိုဒီလိုမျိုးလမ်းပြီးတော့ဆွဲလိုက်ပါမယ်ဆိုတော့ npm ကိုသုံးမှာဖြစ်တဲ့အတွက်ဒီကနေပြီးတော့ npm ကိုကျွန်တော်ဒီ project folder လေးတိစောက်ပေးရပါတယ် npm RAID init minor y เนาะကျွန်တော်တို့ npm ကိုဒီ initial เนาะ initialize လုပ်လိုက်တာပါ y ဆိုပြီးတော့ခောက်ချပေးလိုက်ပါဆိုလို့ရှိရင်ဒီနေရာမှာ package.json ဆိုပြီးတော့ဒါလေးfile လေးတစ် file လမ်းပြီးတော့ရရှိလာပါလိမ့်မယ်ဟုတ်ပြီဆိုတော့ဒါလေးရရှိပြီးသွားတဲ့အခါမှာဆိုလို့ရှိရင်တော့နောက်တစ်ဆက်အနေနဲ့လုပ်ပေးရမှာကဒီကုတ်လေးကို wrap ပေးရမှာဖြစ်ပါတယ် right click copy ဆိုပြီးတော့ကူသွားလိုက်မယ်ဒီကနေပြီးတော့ control v နဲ့လမ်းပြီးတော့ပေးချပြီးတော့ enter ဆိုပြီးတော့ခောက်ချပေးလိုက်ပါဒါဆိုလို့ရှိရင်နောက်တစ်ဆက်အနေနဲ့ဒီနေရာမှာnote module ဆိုပြီးတော့ folder လေးတစ် folder လမ်းပြီးတော့တိုးလာပါလိမ့်မယ်တစ်ဆက်တဲ့အနေနဲ့package dev log.json ဆိုပြီးတော့ file လေးပဲလမ်းပြီးတော့တိုးသွားပါတယ် node dev node hyphen module ဆိုတဲ့အထဲမှာခုနကကျွန်တော် install လုပ်လိုက်တဲ့ package တွေကိုရရှိလာမှာပဲဖြစ်ပါတယ်ဘာကို install လုပ်လိုက်တာလဲဆိုတော့ tailwind ကို install လုပ်လိုက်တဲ့ package တွေကိုရရှိလာမှာဖြစ်ပါတယ်နောက်တစ်စစ်အနေနဲ့က npx ကိုအသုံးပြုပြီးတော့ tailwind css ကို configuration ချပေးထားမှာဖြစ်ပါတယ် control v ဆိုပြီးတော့ရိုက်ပေးလိုက်ပါ enter ပါဆိုလို့ရှိရင်ဒီနေရာမှာ tailwind configuration ဆိုပြီးတော့ file လေးတစ် file လမ်းပြီးတော့ရရှိလာပါပဲဖွင့်ကြည့်ကြည့်ပါဆိုတော့ဒီနေရာမှာ tailwind css ကို configure လုပ်ထားတဲ့ကုတ်တွေကိုလမ်းပြီးတော့မြင်တွေ့ရမှာဖြစ်ပါတယ်နောက်တစ်ဆက်အနေနဲ့က src ဆိုတဲ့ folder ထဲမှာ import.css ကိုလမ်းပြီးတော့တွင်ပေးရမှာဖြစ်ပါတယ် okay ဆိုလို့ရှိရင်တော့ကျွန်တော် folder လေးတစ် folder လမ်းပြီးတော့စောင့်မယ် src
enter ပါ SRC ထဲက import.css ကိုတိဆောက်ပေးရမှာဖြစ်ပါတယ် import import.css ပါဒီနေရာမှာ import.css အစားကြိုက်တဲ့နာမည်ပေးလို့ရပါတယ်နောက်တစ်ဆက်အနေနဲ့ကဒီနေရာမှာ SRC folder မှာစောက်ပဲနဲ့ဒီကြိုက်တဲ့နေရာမှာဒါလေးကိုသွားပြီးတော့ထားမယ်ဆိုလို့ရှိရင်လည်းပဲရပါတယ်လက်တလို့အနေနဲ့ကကျတော့ဒီအတိုင်းလေးပဲထားပေးလိုက်ပါဒါလေးကို control C နဲ့ copy ပြီးတော့ဒီနေရာမှာ control V နဲ့လိုက်ပြီးတော့ပေးစားထားလိုက်ပါနောက်တစ်ဆက်အနေနဲ့ကကျွန်တော် tailwind css ကိုဒီတိဆောက်ပေးရပါမယ်ဟုတ်ပြီဆိုလို့ရှိရင်ဒါလေးကိုကျွန်တော်တို့လမ်းပြီးတော့ကူးလိုက်ပါဟုတ်ပြီနော်လမ်းပြီးတော့ကူးပြီးသွားတဲ့အခါမှာ tailwind css က accumulation ဆိုလို့ရှိရင်ကျွန်တော်တို့သုံးရတာဆက်ပြီးမဟုတ်သေးဘူးဒါကြောင့် tailwind CLI ကိုကျွန်တော်တို့က bit လုပ်ပေးထားပါမယ်အဲ့တော့ bit လုပ်ပေးပြီးတော့တဲ့အခါကျမှဒါလေးရင်သူ့ကိုလမ်းပြီးတော့အသုံးပြုလို့ရမှာဖြစ်ပါတယ်ဆိုလို့ရှိရင်ဒါလေးကို click တစ်ချိန်နှိပ်လိုက်ပါ click တစ်ချိန်နှိပ်ပြီးသွားတဲ့အခါမှာကျွန်တော်ဒီကနေပြီးတော့တစ်ခါနဲ့ဒီတိုင်းလေး run လို့ရတယ်လို့ဒီလိုမ run ဘဲနဲ့လည်းပဲကျွန်တော်တို့နောက်ဒီလိုမျိုးကျွန်တော်တို့ဒီ terminal မှာတစ်ခါနဲ့ run လိုက်တယ်ဆိုလို့ရှိရင်နောက်တစ်ခေါက်အနေနဲ့ပြန်ပြီးတော့ဒီ project ကို run တဲ့အခါမှာဆိုလို့ရှိရင်အခါခါကျွန်တော်တို့ဒီ code အစီကြီးကိုရိုက်နေရမှာဖြစ်ပါတယ်ဒါကြောင့်ဒီလိုမျိုးမလုပ်ဘဲနဲ့ package.json ထဲကိုသွားလိုက်ပါဒီနေရာမှာ dst test ဆိုပြီးတော့ရှိပါတယ်ဘာမှမလုပ်ပါနဲ့comma လေးကုတ်လိုက်ပါဟုတ်တယ်နော် comma လေးကုတ်ပြီးသွားတဲ့အခါကျရင်dev ဆိုပြီးတော့ရိုက်လိုက်ပြီးရင် full colon လေးပြီးရင်ဒီနေရာမှာကျွန်တော်ဒီ double ကုတ်လေးကုတ်ပြီးတော့ခုနကကူးလာတဲ့ code ကို control V နဲ့လိုက်ပြီးတော့ paste ချလိုက်ပါပြီးရင်ဒီနေရာမှာ mpx ကိုကျွန်တော်လမ်းပြီးတော့ဖြစ်လိုက်ပါမယ်လမ်းပြီးတော့ဖြစ်လိုက်ပြီးသွားပြီဆိုတော့ဒီနေရာမှာကျွန်တော်တခုရှင်းပြပေးပါမယ်ဒီနေရာမှာ tailwind ဆိုတာကကြတော့ tailwind လေးပါเนาะ tailwind ကိုအသုံးပြုထားတာဖြစ်တဲ့အတွက် tailwind လေးပါ -i ဆိုတာက import import ကိုပြောတာပါဒီနေရာပဲ import လုပ်မဲ့ file ပါ import ကဘယ်နေရာကလဲဆိုလို့ရှိရင်เนาะ.src ထဲက import.css ဆိုပြီးတော့ဖြစ်ပါတယ်ဒါကိုဘာလို့ရေးထားတာလဲဆိုလို့ရှိရင်เนาะအခုလက်ရှိရောက်နေတဲ့ package.json file လေးကိုတစ်ချက်လမ်းပြီးတော့ကြည့်ပါမယ်ဒါလေးဖြစ်ပါတယ် package.json ဆိုတဲ့ file လေးကဒါလေးပါဒီ file ကနေပြီးတော့ SRC ထဲကိုလမ်းပြီးတော့ဝင်มาဖြစ်တဲ့အတွက်သူဒီ .slash လေးကိုလမ်းပြီးတော့တုတ်ထားတယ် .slash ကိုလမ်းပြီးတော့တုတ်ထားဖြစ်တဲ့အတွက်ဒီ folder ကိုသူဒီလမ်းပြီးတော့ကြည့်နေပါပြီကြည့်ပြီးတော့တဲ့အခါမှာ SRC ဆိုပြီးတော့သူရဲ့ folder ရဲ့ normal လေးက manner ဖြစ်တဲ့အတွက်ဒီထဲကိုလမ်းပြီးတော့ဝင်သွားတယ်ဒီထဲကနေပြီးတော့ import.css file ကိုလမ်းပြီးတော့သူရယူလိုက်ပါတယ်နောက်တစ်ဆက်အနေနဲ့က space လေးချလိုက်တာပါ space ချပြီးသွားတဲ့အခါမှာ -o က output ကိုပြောတာပါဒီနေ့အမေပြောရမယ်ဆိုလို့ရှိရင်တော့ဒီ file ကနေပြီးတော့ပြန်ပြီးတော့ထွက်လာမယ် output ပါအဲ့တော့ဒီ output အတွက်ကဒီမှာ .slash နဲ့လမ်းပြီးတော့ကြည့်တယ်ဒီနေ့မှာ .slash က.slash ပေါ့နော် .slash နဲ့လမ်းပြီးတော့ကြည့်တယ်ဘာကိုကြည့်တာလဲဆိုလို့ရှိရင်တော့ dist test ဆိုတဲ့ folder လေးကိုလမ်းပြီးတော့ကြည့်လိုက်တယ်အဲ့တော့ရှိလားဆိုတော့မရှိတော့သူ့ဘာသာသူ create လုပ်ပေးသွားပါလိမ့်မယ်ပူစရာမလိုပါဘူးအဲ့တော့ထွက်လာမှာက output.css ဆိုပြီးတော့ file လေးထွက်လာပါလိမ့်မယ်ဒါကိုကျွန်တော်တို့ data wedge ဆိုပြီးတော့လုပ်ပေးထားပါတယ်ဒါ data wedge ကကြတော့ကျွန်တော်ဒီ file ကို bit လုပ်စင်မှာကျွန်တော်ဒီထဲက code တွေတခုပြောင်းလိုက်တဲ့အခါမှာဆိုလို့ရှိရင်တခါတည်းအနေနဲ့ update ဖြစ်သွားအောင်ဆိုပြီးတော့သူဒီ data wedge ကိုအသုံးပြုထားတာပဲဖြစ်ပါတယ် okay ဟုတ်ပြီပြီးသွားတဲ့အခါမှာဘာလုပ်မှာလဲ npm run dev ဆိုပြီးတော့ရိုက်ပေးလိုက်ပါ npm run ကကျတော့ npm run ပါပဲအနောက်က dev ဆိုတာကဒီမှာကျွန်တော်ပေးထားတဲ့ normal လေးဖြစ်ပါတယ်သဘောပေါက်တယ်နော်ဟုတ်ပြီဆိုလို့ရှိရင် enter ဆိုပြီးတော့ခောက်ချပေးလိုက်ဆိုတော့ဒီနေရာမှာ div ဆိုပြီးတော့ file လေးတစ် file ရရှိလာပြီfolder လေးနဲ့အောက်မှာ output.css ဆိုပြီးတော့လမ်းပြီးတော့ရရှိလာပြီဖြစ်ပါတယ်ဒီနေ့ကျွန်တော်တို့ခိုင်းထားတဲ့အတိုင်းသူထွက်လာတာပါဒါပေမဲ့ကျွန်တော်တို့ရဲ့ဒီ UI ရေးမဲ့နေရာလေးကဘယ်နေရာမှာရေးရမှန်းမသိသေးဘူးဆိုတော့ဒီဘက်ကိုတစ်ချက်ပြန်ကြည့်မယ်ပြန်ကြည့်လိုက်တဲ့အခါမှာ SRC အထက်က index.html ဆောက်ပြီးတော့ဒီ code လေးကိုရေးမယ်ဆိုလို့ရှိရင်လည်းပဲရပါတယ်တဲ့ okay ရတယ်ကိစ္စမရှိဘူးကျွန်တော်ဒီ SRC အထက်မှာindex.html ဆိုပြီးတော့တိဆောက်လိုက်နေ enter ပါပြီးတော့တဲ့အခါမှာ html full color 5ပါဒီမှာနောက်မယ်လေးပြောင်းလိုက်ပါမယ် va vanilla ဆိုပြီးတော့ပြောင်းပေးလိုက်တာပါဒါပေမဲ့အခုလေးရှိကျွန်တော်တို့ tailwind ကိုလမ်းပြီးတော့သုံးလို့ရပြီလားဆိုတော့သုံးလို့မရသေးပါဘူးဘာလို့လဲဆိုလို့ရှိရင် tailwind ကိုကျွန်တော်လမ်းပြီးတော့မချိတ်ထားရသေးဘူး okay ဟုတ်ပြီဆိုတော့ tailwind ကိုလမ်းပြီးတော့ချိတ်ဖို့အတွက်ဒီမှာရှိနေတဲ့ဒီ link လေးကို copy ကူးရလိမ့်မယ်ဟုတ်တယ်နော်ဒါမှမဟုတ်ဘူးဆိုလို့ရှိရင်ဒီကနေ menu ရဲ့အနေနဲ့ကျွန်တော်တို့ရေးပါမယ် nink link နော်ကိုအားကိုစီးပွားတို့ကိုအားကိုပဲကိုပါတော့မယ်အဲ့တော့ nink link ကိုနှိပ်လိုက်တယ်ပြီးရင်ဘာလုပ်မှာလဲဆိုတော့
select လေးချလိုက်ပါဘယ်နာဝင်မှာလဲ dist dip ဆိုပြီးတော့ဒီကိုလမ်းပြီးတော့ဝင်မှာဒီထဲမှာ outboard.css ဆိုပြီးတော့ရှိပါတယ်ရပြီဆိုတော့သူဒီအလုပ်လုပ်လားမလုပ်လားတစ်ချက်စမ်းကြည့်ပါမယ် h1 hello vanilla vanilla ဆိုပြီးတော့ရေးပေးလိုက်ပါမယ်ဆိုတော့ class tst test suggestion မထိုးပါဘူး speed တစ်ချက်ချမယ်အဲ့တော့ tst test 3xl ဆိုပြီးတော့ရေးပေးလိုက်ပါမယ်ဒီနေရာမှာ suggestion မထိုးတဲ့အခါမှာဆိုလို့ရှိရင်เนาะ tailwindcss ကိုကျွန်တော်တို့ extension လေးကို install လုပ်ပေးရပါမယ်tailwindဆိုပြီးတော့လေးရှာလိုက်ပါရှာလိုက်တဲ့အခါမှာဒီနေရာမှာ tailwindcss IntelliSense ဆိုပြီးတော့ရှိပါတယ်ဒါဒီ tailwind lab ကနေပြီးတော့ official ထုတ်လာတာပါဒါကို install တင်လိုက်ပါအဲ့တော့ install တင်လိုက်တဲ့အခါကျမှဒါလေဒီနေရာမှာ suggestion လာထိုးပြီးတော့ကျွန်တော်တို့လိုမျိုးပဲပေါ့နော်လူပြင်းတွေအတွက်စတာပါဆိုတော့လူပြင်းတွေအတွက်တော့မဟုတ်ပါဘူးအဲ့တော့ကုတ်တွေကိုရေးရတာကျွန်တော်တို့မြန်သွားပါတယ်နောက်တစ်စိတ်အနေနဲ့ကဒီစာလုံးပေါင်းတွေမမာတော့ဘူးဟုတ်ပဲနော်ဒီလိုမျိုးရေးပဲချက်လေးနဲ့ပါအဲ့ပြီးဆိုတော့ test test 3x တွေ့လားเนาะဒီနေရာမှာ suggestion လာထိုးနေတာပါ suggestion လာထိုးတဲ့ဒီထက်ကဘာလဲညာလဲဆိုတော့ကိုယ့်ဘာသာကိုပဲရွေးလိုက်ပါကျွန်တော် 3xl လေးလောက်ပဲထားလိုက်ပါမယ် suggestion မထိုးတာကဒီနေရာမှာဒီ extension လေးတွဲပြီးသွားတဲ့အခါမှာ space လေးတစ်ချက်ချပေးလိုက်ပါเนาะအဲ့တော့ space လေးတစ်ချက်ချပြီးတော့မှ tst text ဆိုပြီးတော့ရေးပါဒီတိုင်းဆိုလို့ရှိရင် तू ကမထိုးဘူးတွေ့လားစိတ်ဆိုးနေတယ်တခါတလေကြရင်လည်းပဲထိုးတယ်3xl ပေါ့ဗျာဟုတ်တယ်မလားအဲ့တော့ပြီးရင် right ကလည်းopen with live server လေးနဲ့ run ကြည့်ကြည့်ပါဒါဆိုလို့ရှိရင်တော့ဒီနေရာမှာလမ်းပြီးတော့ရရှိလာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့ရဲ့ code ဒီအလုံးလုပ်ပြီလားဆိုတော့အလုံးမလုပ်သေးဘူး okay ဆိုလို့ရှိရင်တော့ဘာတွေမားနေရလဲတစ်ချက်လောက်ပြန်ပြီးတော့ပြောင်းသင်ကြည့်ရအောင်ပါဒီနေရာမှာကျွန်တော် file လေးလမ်းပြီးတော့ချိန်ထားတယ်ဒီနေရာမှာ test.output ဟုတ်တယ် file လေးကမှန်တယ်ဒီနေရာမှာ 3xl ဆိုပြီးတော့လုပ်ပေးတာပါ refresh okayဟုတ်ပြီဆိုတော့ရှင်အယောင်လေးပြောင်းကြည့်ကြည့်ရအောင် test sorry เนาะကျွန်တော်ဘာကြံခဲ့တာလဲဆိုလို့ရှိရင်เนาะဒီ configuration file ကိုပြန်သွားပါဒီနေရာမှာ context မှာကျွန်တော်ဘာမှမရေးရသေးဘူးဒီနေရာမှာရေးရမှာကကြတော့ဒီ tailwind css ကိုပြန်သွားပြီးတော့အပေါ်ကနေနဲ့တစ်ဆက်ပြန်တည်ပါကျွန်တော်တို့ဒါလေးကြံခဲ့တာပါเนาะကျွန်တော် configure လုပ်ပေးရပါမယ်ဘာလဲဆိုလို့ရှိရင်တော့ကျွန်တော်တို့ရေးမယ်ဒီ file ရဲ့လမ်းကြောင်းကိုညှော်ပေးရမှာဖြစ်ပါတယ်ဆိုလို့ရှိရင် context ကနေဒါကြီးကို control C နဲ့ copy ကူပြီးရင်ဒီနေရာမှာ control V နဲ့လဲပြီးတော့ပေးစာပေးလိုက်ပါမယ်သူရဲ့ရေးထားတဲ့ကုတ်လေးကဘာကိုပြောတာလဲဆိုလို့ရှိရင်เนาะသူဒီ dot select เนาะ dot select ကဒီ tailwind configuration file ကိုလဲပြီးတော့ကြည့်မယ်သူဒီနေရာမှာလဲပြီးတော့ရှိနေတယ်เนาะအပြင်ဆုံးမှာလဲပြီးတော့ရှိနေတယ်အဲ့တော့ dot select လေးနဲ့သူဒီ folder ထဲကိုဝင်ဖို့အတွက်အသက်ဖြစ်နေပါပြီအဲ့တော့ dot select လေးနဲ့သူဒီဘယ်ထဲဝယ်သွားရလဲဆိုလို့ရှိရင်เนาะ src ထဲကိုလဲပြီးတော့ဝယ်သွားတယ် src ထဲကနေပြီးတော့ရှိသမျှ file တွေအားလုံးကိုလဲပြီးတော့ရယူဖို့အတွက်ဒီနေရာမှာstar select နဲ့ star ဆိုပြီးတော့ဒီ html file လေးကိုလမ်းပြီးတော့ရယူထားတာပါ okay เนาะဆိုတော့ဒီတိုင်းလေးလမ်းပြီးတော့ရယူထားတာဖြစ်တယ်ဒီထဲမှာရှိနေတဲ့ file တွေအားလုံးမြည်သည့် file ဖြစ်စေကမှုပေါ့เนาะမြည်သည့် file ဖြစ်စေကမှုအထက်ကမှဒီမှာ html နဲ့ javascript ဆိုတဲ့ဒီ file extension တစ်ခုပဲပါတဲ့ file တွေကိုပဲယူသွားမှာဖြစ်တယ်ဟုတ်ပြီเนาะ okay ဆိုလို့ရှိရင်တော့ခုနကကျွန်တော်တို့ရေးလိုက်တဲ့ဒီ code ကိုပြန် run လို့ရပါပြီ test 3xl ဟုတ်ပြီဆိုလို့ရှိရင်တော့ဒီဘက်မှာပြန်ပြီးတော့ပြန်ကြည့်ကြည့်မယ်တွေ့လားเนาะဒါဆိုလို့ရှိရင်တော့ကျွန်တော်တို့ကုတ်ကအလုံးလုံးနေပြီဖြစ်ပါတယ်ပို့ပြီးတော့တိကျသေချာမှုရှိသွားအောင် test gree in green ကိုမှကျွန်တော်900လောက်ထားကြည့်ကြည့်လိုက်ပါမယ်ဆိုလို့ရှိရင်ကြည့်ကြည့်လိုက်ပါအယောင်ကလေးပြောင်းနေပါလိမ့်မယ် refresh ကြည့်ခေါက်လိုက်ဟုတ်ပဲเนาะ okay ဆိုလို့ရှိရင်တော့ကျောင်းသားတို့အနေနဲ့အခုဒီကျွန်တော် tailwind css ကိုအသုံးပြုပြီးတော့ project folder ကိုလည်းပဲကျွန်တော်တို့တည်ဆောက်ခဲ့တယ်ပြီးရင် project folder ကိုကျွန်တော်ဘယ်လိုမျိုးလုပ်ရမလဲဆိုတာကိုပါတစ်ခါတည်းပြောပြခဲ့တာပါဒီနေရာမှာကျွန်တော် project ရေးတော့မှာဖြစ်တယ် project ရေးတော့မှာဖြစ်တဲ့အတွက်ဒီက logo လေးတွေဒီမှာရှိနေတဲ့ icon လေးတွေကိုကျွန်တော်တို့နောက်တစ်ဆင့်အနေနဲ့စုဆောင်ပေးရမှာဖြစ်ပါတယ် okay ဆိုလို့ရှိရင်တော့တွားပြီးတော့စုဆောင်ပေးရအောင်ပါစုဆောင်ပေးဖို့အတွက်ဘာလေလို့ရမှာလဲဆိုတော့ဒီကနေပြီးတော့ကျွန်တော်ဒီ folder လေးတစ် folder ကို land ပြီးတော့ create လုပ်ပေးလိုက်ပါမယ် ss ကဒီနေ့အဖြစ်ပြောမယ်ဆိုလို့ရှိရင်တော့ accessory ကိုပြောတာပါဥပမာ phone accessory computer accessory ဒါလေးကိုပြောတာပါ accessory ဆိုတာကဆက်ဆက်ပစ္စည်းတွေပေါ့နော်ဟုတ်ပြီဆိုတော့ဒီထဲမှာဘာရှိမှာလဲဆိုလို့ရှိရင်ဒီ
ဓာတ်ပုံရှိပါမယ်နောက်တစ်ခုအနေနဲ့ကဒီ access ထဲမှာပဲမနော်ဒီ access ကိုနေလိုက်ပါ access ကိုနေပြီးတော့ကျွန်တော် file တွေထဲမှာဖြစ်တယ်ဒါကြောင့် fonts fox ကလည်းပဲရှိမယ်ဆိုတော့ file ရှိမယ်ဓာတ်ပုံရှိမယ်အဲ့တော့ file နဲ့ဓာတ်ပုံအတွဲကကျွန်တော်ဒီဘက်မှာ create လုပ်ထားပေးပါတယ်ပေါ့နော်ဒါမှမဟုတ်ဘူးဆိုလို့ရှိရင်လည်းပဲဒီထဲကို land ပြီးတော့ဝယ်ပြီးတော့ဒီမှာ access ထဲမှာ land ပြီးတော့ထည့်မယ်ဆိုလို့ရှိရင်လည်းပဲရပါတယ် okay ဆိုလို့ရှိရင်ကျွန်တော်ကဒီနေရာမှာ download ဆိုတဲ့အထဲမှာပေါ့နော် download ဆိုတဲ့အထဲမှာဒီနေရာမှာ file နဲ့ icon တစ်ခုကိုလုပ်ပေးထားပါတယ်အဲ့တော့ file တွေကဒီအထဲမှာရှိပါတယ်ဒါကြောင့်ဒီ folder လေးကိုကျွန်တော် land ပြီးတော့ right click copy ဆိုပြီးတော့ကူးမယ်ပြီးတော့တဲ့အခါမှာဒီထဲမှာကျွန်တော် control V နဲ့ land ပြီးတော့ paste ချလိုက်ပါမယ်ကျောင်းသားတို့ down ယူဖို့အတွက် right click ကျွန်တော် zip land ပြီးတော့ချုပ်ပေးလိုက်ပါမယ်ဆိုတော့ကျောင်းသားတို့ down တဲ့အခါမှာဒီ file လေးကို down လိုက်ပါ down ပြီးတော့သူ့ကို extract land ပြီးတော့ဖြည့်လိုက်ဟုတ်ပြီနောက်တစ်ခုအနေနဲ့ကဓာတ်ပုံလေးဖြစ်တယ်အဲ့တော့ဓာတ်ပုံကဘာမှမရှိသေးဘူးဘာမှမရှိသေးတာဖြစ်တယ်ဒီမှာ icon လေးရှိတယ်ဒီ icon ကိုcopy ဆိုပြီးတော့ကူရလိုက်ဒီထဲမှာ control V နဲ့ land ပြီးတော့ paste ချလိုက်ပါဆိုတော့ဒီနေ့ icon လေးရရှိလာပြီကျောင်းသားတို့ down ယူဖို့အတွက်သူ့ကို zip ချုပ်ပေးလိုက်ပါမယ်okay ဆိုလို့ရှိရင်တော့ဒီဘက်မှာပြန်ပြီးတော့ပြန်ကြည့်ကြည့်ပါနောက် fox ကလည်းပဲရရှိနေပြီဖြစ်တယ်ဒီနေရာမှာ fox တွေပါ fox ကလည်းပဲရရှိနေပါပြီဓာတ်ပုံကလည်းပဲကျွန်တော်တို့ land ပြီးတော့ရရှိနေပြီဖြစ်ပါတယ်ဟုတ်ပဲเนาะဒီ access ဆိုတဲ့အထက်မှာကျွန်တော်တို့ land ပြီးတော့ဒီ file တွေဓာတ်ပုံတွေကို land ပြီးတော့စုလိုက်တာပဲဖြစ်ပါတယ်နောက်တစ်ခုအနေနဲ့ကကျွန်တော် project ရဲ့လိုအပ်ချက်အရာဒီ library တွေလိုအပ်တဲ့အခါမှာဆိုလို့ရှိရင်လည်းဒီ access ထဲကနေပြီးတော့ land ပြီးတော့တွဲပေးသွားပါမယ်ဒီလိုမှမဟုတ်ဘဲနဲ့အပြင်မှာထားတဲ့အခါမှာဆိုလို့ရှိရင်တော့ social ခန့်နေတဲ့ပုံစံလေးမျိုးဖြစ်သွားပါလိမ့်မယ်okay เนาะဆိုတော့ကျွန်တော်တို့ရဲ့ project ကိုပြန်ကြည့်ကြည့်ပါဒီနေ့ဘေးမှာ vanilla ရဲ့ဘေးမှာကဘာလုံးကြီးဖြစ်နေပါတယ်ဆိုတော့ကဘာလုံးကြီးမလိုပါဘူးဒီ tailwindcss မှာကြည့်လိုက်သူ့ရဲ့ logo ပုံလေးရှိပါတယ်ဒါကြောင့် logo ပုံလေးကိုကျွန်တော် land ပြီးတော့သွားယူပါမယ်သူဒီ image အထဲမှာရှိတယ် icon အထဲမှာရှိတယ်ဒီက logo.svg ဆိုပြီးတော့ရှိပါတယ် okay เนาะဆိုတော့ဒီ logo.svg ကို right click copy ဆိုပြီးတော့ကူးလိုက်ပါပြီးသွားရဒါလေးနဲ့ပြန်ပိတ်လိုက်အပြင်ကို click တစ်ချိန်ထောက်လိုက်เนาะဒီအပြင်ဆုံးကို click တစ်ချိန်ထောက်လိုက်ပါ click ထောက်ပြီးတော့ control V နဲ့ land ပြီးတော့ paste ချလိုက်ဆိုလို့ရှိရင်ဒီနေရာမှာ logo.svg ရရှိလာပါလိမ့်မယ်သူ့ကို normal လေးပြောင်းပေးလိုက်ပါမယ် rename favicon icon ဆိုပြီးတော့ဖြစ်သွားပါတယ်ပြီးသွားရင်ဒီ index.html ကနေပြီးတော့ lik ပေါ့နော်ပေါ်ချင်တဲ့နေရာကနေပြီးတော့ select fav icon ဆိုပြီးတဲ့လေးရေးပေးလိုက်ပါပြီးသွားရင်ဒီကနေပြီးတော့ပြန် show ကျွန်တော်ဒီ live server လောက်တာပေးမယ်လဲ refresh ကကြတော့တစ်ခါတရံတော့ဖြစ်တတ်ပါတယ်ပေါ့နော် refresh လုပ်ပေးလိုက်ပါ okay ဆိုလို့ရှိရင်တော့သူဒီမှာကျွန်တော် land ပြီးတော့ run ဘူးပေါ့နော်အဲ့တော့ပုံမှန်ဆိုလို့ရှိရင်တော့ဒီနေရာမှာရပါတယ်အော် sorry ဒီနေရာမှာ style ရှိမဟုတ်ပါဘူး iconဆိုပြီးတော့ဖြစ်ပါတယ်ဆိုလို့ရှိရင်ကြည့်ကြည့်လိုက်ပါအလုပ်လုပ်သွားပြီဖြစ်ပါတယ် okay ဆိုလို့ရှိရင်တော့ကျောင်းသားတို့အနေနဲ့အခု tailwindcss ကိုကျွန်တော် installation လုပ်ခဲ့တယ်ပြီးသွားတော့အခါမှာ project ကိုတည်ဆောက်တဲ့အခါမှာ folder တွေကိုဘယ်လိုမျိုးတည်ဆောက်ရမလဲ folder switcher လေးကိုဘယ်လိုမျိုးပြုပြင်ရမလဲဆိုတာကိုပါပြောပြပေးခဲ့တာဖြစ်ပါတယ်ဆိုလို့ရှိရင်ကျောင်းသားတို့အနေနဲ့စမ်းကြည့်ကြည့်ပါအဆင်ပြေမှာပါเนาะအဆင်မပြေဘူးဆိုလို့ရှိရင်เนาะကျွန်တော်ကိုဆက်သွယ်ပြီးတော့လာမေးပေးပါအားလုံးကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုမှာထပ်ပြီးတော့တွေ့ပါမယ်